အလုံးမဲမင်လာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စေဝန်သားစီယာနောက်ဆုံးရအပြောင်းအရွှေ့တွေအားကြဲသိနေကြရဲမှာဒါခေါ်တော့မခေါ်ပဲလှုံရှားနေတဲ့သိရှိတာအဲ့ဒါက Arsenal သိဘဝိုက်ကိုခေါ်ထားတယ်အစောပိုင်းကကစားမားနှစ်ယောက်ကိုခေါ်ပြီးတဲ့အချိန်မှာလုံးဝကိုညီနေတဲ့အချိန်မှာအခုသူတို့က James Maddison နဲ့တစ်ဖက်ကဘယ်လိုပြောမလဲロタロマルティနက်စ်ကိုခေါ်ဖို့လုပ်တယ်သူတို့ロタロマルティနက်စ်ကိုခေါ်ဖို့လုပ်တယ်ဆိုတော့လူတွေကကြီးကြပါပေါ့။ဘာကြောင့်လဲဆိုတော့ဒါ Chelsea က Lukaku ကို98တန်းနဲ့ရာသွားတဲ့အချိန် อินเตอร์มิลานကယူယူမိုင်မိုင်နဲ့မာတီเนစ်ကိုထပ်ရောင်းပြီးတော့တိုက်စစ်မှုနှစ်ယောက်လုံးကိုရောင်းထုတ်မယ်ဆိုပြီးတော့ထင်ပြနေတဲ့အခြေအနေကိုအလုံးကမေးကြမှာမှော်ဘူးလက်ရှိမှာอินเตอร์มิลานအသင်းကတော်တော်လေးကိုဘာနာยีဆိုင်ရအခက်အခဲဖြစ်နေတယ်ထွက်ငွေဝင်ငွေမများဖြစ်နေတယ်တစ်ဖက်မှာอินเตอร์มิลานကဒါပြင် series club တော်တော်များများဟာ ပိုမိုကြောင့်အလူလဲခံရတဲ့လာလီဂါကလပ်တီးလိုပဲသူတို့လည်းတော်တော်လေးထိတယ်ဆိုတော့ဝင်ငွေတွေအများကြီးဆုံးရှုံးနေတဲ့အချိန်ခါခူးကိုမယောင်းချင်ပိုင်တဲ့အင်တာအသိန်ပိုင်ရှင်ကရောင်းလိုက်ရတယ်ဒီနေ့မှ report တခုမှ봐ပြောထားလဲဆိုတော့အင်တာမီလန်အသိန်ပိုင်ရှင်ကကလပ်သင်းကဘေကစားသမားကိုမဆိုးထိုက်တဲ့နဲ့ပြောင်းရွှေ့ဈေးမျိုးရရင်ရောင်းထုတ်သွားမယ်လို့ဆိုတယ်ဆိုတော့သူတို့ရောင်းထုတ်ဖို့ကစားမားတွေအများကြီးစဉ်းစားတဲ့အခါလီဗာပူးစိတ်ဝင်စားတဲ့ဘရယ်လာနောက် ဒါအာဆင်နယ်စိတ်ဝင်စားတဲ့လော်တာရိုမာတင်နက်စ်တဖက်ကဒီချယ်ဆီကပလန်ဘီဖြစ်ခေါ်ယူဖို့စိတ်ဝင်စားနေတဲ့နောက်ခံလူဒက်ဘရိုက်အပါဝင်တော့တန်န်ကစိတ်ဝင်စားခဲ့တဲ့မီလန်စကရီညာအပါဝင်ရာမတိုတိုမြတ်မြတ်ကိုသူတို့ဘက်ကအကြောင်းစင်းသွင်းဖို့မရှိဘူးဒါပေမဲ့စိတ်ဝင်စားရတယ်ဆိုရင်သူတို့ဘက်ကစဉ်းစားပေးမယ်။ထိုက်တဲ့နေပေါင်းရှိချင်ရင်လက်ခံမယ်လို့စုလိုက်တယ်။ဆိုတော့အဲ့ဒီနေရာမှာပရီးမီးယားလိဂ်ကလပ်အာဆင်နယ်အသင်းက တိုက်စစ်ပိုင်းတို့တော်တော်လေးကိုလိုချင်နေအခုကစားပီးချင်းခြေစမ်းပွဲတွေမှာရအဘမ်မီယန်လာကက်အတွဲထက်စာရင်တိုက်စစ်ကိုအပရိတ်လုတ်သိနေလို့သူတို့ဘက်ကယူဆတယ်ဆိုတော့လာကက်ကိုထုတ်ဖို့လာကက်ကစာချုပ်သက်တမ်းတနည်းပဲခြံတော့တယ်ဆိုတော့အာစနယ်တင်ကလက်ရှိမှာလော်တာရိုမာတီနက်စ်ကိုလိုချင်နေဒီဘက်ကချယ်ဆီကလူကာကူးကိုလိုက်တဲ့အပြိုင်လိုက်တဲ့အခါမှာဒီရေးစ်မှာလူကာကူးကိုချယ်ဆီရသွားတဲ့အတွက်လော်တာရိုမာတီနက်စ်ရဲ့အာစနယ်အပြောင်းရှုကတော်တော်လေးမှိန်မှိန်သွားတယ် ဒီချိန်မှာအာဆင်နယ်အသင်းကတောင်းဝန်ရှိသူတွေဖြစ်ကြတဲ့အဒူးနဲ့မီခဲလ်အာတီတာတို့ကဘယ်လိုပြောမလဲလူကာခူးကိုရှားလိုက်တဲ့အင်တာရှီကနဲ့မာတီနက်စ်ကိုထပ်ရဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တယ်။အစောပိုင်းတုန်းကတော့ဒါအာဆင်နယ်အသင်းကဟိုက်ဒာဘယ်လာရီနဲ့ပြောင်းရွှေ့ဈေးတန်30တန်50လောက်ပေးပြီးတော့လော့တာရိုမာတီနက်စ်ကိုကမ်းလှမ်းခဲ့တယ်။အင်တာမီလန်ကပယ်ချလိုက်တယ်။အဲ့ဒီတော့အာဆင်နယ်အသင်းကအခုလောလောဆယ်မှာဒါ နောက်ထပ်ပြောင်းရွှေ့မှုကံလန်မှုတခုကိုထပ်ပြီးလုတ်ခဲ့တယ်အာစနယ်ကံလန်တဲ့ဒီဂျင်ကံလန်မှုကတိုက်စစ်မှူးအလာဇနာလာကဆက်ပါဝင်ဒါဟိုက်ဒာဘယ်လီရီနဲ့ပြောင်းရွှေ့ခြေတန်း90နဲ့တန်း300ကြားရှိမယ်လို့ဆိုထားတယ်ဆိုတော့ အဲ့ဒီနေတဲ့တကယ်လည်းမယ်ဆိုရင်အင်တာမီလကလက်ခံကောင်းလက်ခံနိုင်နေလော်တာရိုမာဒီနက်စ်ရဲ့ market value က euro 30900ပေါင်80တန်းလောက်ရှိတယ်တကယ်လို့များအာစနီဘက်ကအဲ့ဒီကမ်းလမ်းမယ်ဆိုရင်တစ်ဖက်မှာဘယ်လာရင်ရဲ့ပြောင်းရွှေ့ဈေးက55တန်း80လောက်လာကစားကိုလည်း20လောက်ဆို40လောက်ဆိုသူတို့ဘက်ကမျောလင်းလို့ရတယ်ဆိုတော့အဲ့ဒီကစားမှာပေါ့အာစနီကအင်တာလိုချင်နေတဲ့ညာနောက်ခံလူဖြစ်တဲ့ဟိုက်တာဘယ်လာရင်ရဲ့တိုက်စစ်မှုလာကစားရဲ့နှစ်ယောက်တည်ပြီးတော့ ဒါလိုတာရူမာတီနက်စ်ကိုကားလန်လိုက်တယ်အင်တာမီလန်ဩခရာကိုတိုင်ကထိုက်တဲ့ねပျောင်းရွှေကြီးမျိုးရရင်သူတို့ကစားမားတွေကိုရောင်းထုတ်သွားမယ်လို့ဆိုထားတဲ့အတွက်ကြောင့်အဲ့ဒီပျောင်းရွှေဖြစ်လာနိုင်ပွဲရှိတယ်ဆိုတော့အဲ့ဒီလိုမျိုးဖြစ်လာနိုင်ပွဲရှိတယ်ဆိုရင်ရောအင်တာမီလန်အသင်းဘက်ကရောလက်ခံနိုင်မှာမလားအာစနယ်ကလည်းလက်ရှိမှာဂျိမ်းစ်မက်ဒီဆင်အတွက်အပျောင်းရွှေကိုထပ်ပြီးချိုးပနေတယ်ဒီဘက်မှာဂျိမ်းစ်မက်ဒီဆင်ကိုအာစနယ်ကတန်း60နဲ့ကစားမားအလိုက်ပြီးကားလန်ပြည့်ပေးမယ် Leicester City က30အထိလိုချင်နေ။ဆိုတော့ဒီချိန်မှာ Arsenal ကနောက်ခံလူ Ainslie Melnais ရဲ့တစ်ဖက်က Eddie Nakanthi ရဲ့ Reach Nelson အပါဝင်ကံလာမှုနဲ့ကံလာမှုကို Leicester ကညင်းပြီးတော့ငွေသားကြီးပဲလိုချင်နေ။ဆိုတော့ Arsenal ကနောက်ထပ်ဒီချိန်အပြည့် Newcastle ကိုရောင်းဖို့စီစဉ်ထားတဲ့၊ क्व င်းလေကစားမား25တန်ပေးထားတဲ့ Joe Willock ရဲ့ပြီးတော့မှဒါပြောင်းရွှေ့ချေအချို့ရဲ့ကံလန်းပြီးတော့ ကချေးမင်းစင်ကိုထကန်လမ်းလိုက်တယ်ဆိုတော့ဒီညမှာရီနာတိုဆန်ချက်ကိုအာစနယ်ကလူချင်းနေဟာဆန်နော်ဝဲကိုအာစနယ်ကလူချင်းနေလို့သတင်းတွေထွက်ခဲ့တယ်အထူးပြေဟာဆန်နော်ဝဲကတော့အာစနယ်နဲ့နည်းနည်းလေးပိုပြီးသတင်းထွက်လာတယ်တော့နန်ကလိုက်နေပေမဲ့ဟာဆန်နော်ဝဲကိုအာစနယ်ကဒါခေါ်ဖို့ ਨੇ 25သန်းပေးစပြီးဘိတ်လောက်ထားတယ်လို့ဆိုထားတယ်ဆိုတော့အာစနယ်ကအပြောင်းအရွှေ့၃ခုကိုတပြိုင်တည်းလုပ်နေတယ်ကွိလေကစားမဂရန်နီချာကာကို၅နှစ်သက်တမ်းတူးတူးသဘောတူလိုက်ပြီးဆိုတော့သူတို့ဘက်က၅နှစ်သက်တမ်းတူးတဲ့အခါဒါဒီညမှာသူတို့လိုနေတဲ့ ဝင်လေတွေကဟာဆန်အဝါရေတဖက်ကเจนส์เมดิซินရေပြီးတော့မတိုက်စပိုင်ကလော်တာရိုမာတီနက်စ်ရေဒီ၃ယောက်ပေါ့အဲ့ဒီ၃ယောက်စလုံးရာဖို့မဖြစ်နိုင်ဘူး၂ယောက်ထဲကတစ်ယောက်ရာဖို့ရောမဖြစ်နဲ့တစ်ယောက်တော့ဆိုရင်တော့မျောလင်းလို့ရဆိုတော့ဟာဆန်အဝါကတော့အဖနဲ့တကယ်လူကြီးနဲ့တကယ်သာခေါ်ခြင်းနဲ့ဆိုရင်ဝယ်တာကြားပြီဗျာ35ဒံဆိုတော့တိတ်ပြောတရားဖြစ်ဒါပေမဲ့သူတို့တိတ်မကြိုက်တဲ့ပုံရှိတယ်ဗျာဆိုတော့သူတို့ကိုပလန်စီလောက်သူတို့ထားထားပုံရတယ်ဆိုတော့ ဒါတစ်ဖက်ကသူတို့လူကျင်လာကဒါအလုံးသိထားတဲ့အတိုင်း James Medicine ဖြစ်နေတယ် James Medicine က24နဲ့ပဲရှိတယ်တကယ်လဲကောင်းတဲ့ quality တရားဖြစ်တော့ Arsenal team ကတော်တော်လေးလူကျင်လာလဲမှန်တယ်အဲ့ပြောင်းရွှေ့ဈေးကတော့ James Medicine ပြောင်းရွှေ့က80ဆိုတဲ့အတွက်ကြောင့် အာဆင်နယ်ကတော်တော်လေးခတ်တယ်ဒါပေမဲ့ဒီနေ့ယာတီဈေးကွက်အတွင်းမှာပရီးမီးယားလိဂ်ကလပ်တွေကခြေသွက်လက်သွက်နဲ့တော်တော်လေးခေါ်နေတယ်အထူးပြင်းမျိုးကံကြိုင်ပဲတော့တနာန်တောမှာဒါကစားမောက်တွေတပြက်တပြက်ခေါ်နေတဲ့အခြေမှာအာဆင်နယ်ဘက်ကလည်းပြင်ဆင်မှုလုပ်တဲ့အခါ response လောက်ရတဲ့သဘောလိုထင်နေဒီအတွက်ကြောင်းジェင်းမက်ဒီဆင်ကိုတန်း90နဲ့ကမ်းလန်းမှုမှာဒါသူတို့တောင်းဆိုမှုမှာအာဆင်နယ်ဘက်ကဂျိုဝီလော့နဲ့သူတို့ကမ်းလန်းထားတဲ့ဒါပြောင်းရွှေ့ခြင်းနဲ့ကမ်းလန်းထားတဲ့ကမ်းလန်းမှု로တာရိုမာတီနက်စ်ကိုရဖို့အတွက်ဟိုက်ဒာဘယ်လရင်နဲ့ อัลลาซานัลลากะไซเยคัลลามูกายออินเตอร์มิลานตัวหล่นหลอกเตลูทินเนลูทินลาตะพัฒมายอฮอสนาวาโก25อันเนี่ยกาลันทาดิสุเรกาลามูกายอหล่นหลอกเตลูรอทินลาบลูหมินจาเลจโนอหมินเนาะอาร์เซนติงก็แน่ๆเลยรอช็อตขึ้นไปมันนี่บ่าจองเลสุรอเมดิซินก็รอ60 90ก็เฟสขึ้นไปเม ロタロ・マルティネスが23 nishi thi bi ပြီးတော့လက်ရှိ world class အဆင့်ရှိတဲ့လူငယ်တိုက်စစ်မှုတိောက်ဖြစ်နေပြီ။အဲ့အတွက်ကြောင်းသူ့ကို Inter Milan ကရောင်းမယ်ဆိုရင်လူခါခုတောင်ထုတ်ထားတဲ့အတွတ်ဒါလွလွေကူကူတော့ရောင်းမှာမဟုတ်ဘူး။ကြောင်းချွေကြီးညံ့ညားမျိုးမျိုးမြမြပေးမှာပဲကြာနိုင်တယ်။ဆိုတော့ Martinez ရဲ့အပြောင်းအရွှေ့မှာ Balerin နဲ့ Lacazette နဲ့ Ngweza နဲ့ဒီကေကားလန်ခဲ့ရင်တော့ Inter Milan ကစင်စါကောင်းစင်စါမဲ။ဒါ James Madison ကတော့ဖြစ်နိုင်ချေနည်းတယ်။ဒါပေမဲ့လည်းအခုလောလောဆယ်မှာအားလုံးကြည့်တဲ့အခါမှာ Madison ကိုလည်း push လုပ်နေတယ်။ ကစားမောက်ကိုတိုင်းကဗာပြောလဲဆိုတော့ James Medicine က Arsenal နဲ့သူတို့တီးထွက်တဲ့အပေါ်တော်တော်လေးစိတ်လို့ရှားမိတယ်တကယ်လဲစိတ်ဝင်စားတယ်စိတ်လို့ရှားတယ်လို့သူထားတယ်အဲ့အတွက်ကြောင်း James Medicine ရဲ့အပြောင်းရွှေ့ကစားမောက်ကိုတိုင်းက transfer recruiting requesting ရေနော်ဖြစ်လာနိုင်ခြေရှိတယ်ဒါဘလူးမြေလဲပြည်သက်တိနေရောလက်ရှိနေသားရတာစိတ်ဝင်စားဆရာဒါ Arsenal အသင်းက ဈေးကွက်မှာတခြားအသင်းတွေကအသေးအံအကြီးမာတဲ့ကစားမားတွေခေါ်တဲ့အခြေအမှတော်တော်လေးပြောရမှာပေါ့ဒီနေရာမှာတချို့ပြီးသက်တရားပြောတယ်။အိုသေးလို့ကစားမားရောပေါင်တစ်ဘက်ကိုပေါင်3000ကျော်နဲ့အာဆင်နယ်ကတစ်နှစ်လောက်မသုံးမနေအယံမှာထိုင်ထားတာပဲ။ဒါကြောင့်ဒါဘယ်လိုပြောမလဲထိတ်တန်းဆင်းရှိတဲ့ကစားမားတွေကိုလာစားအများကြီးပြေးပြီးမခေါ်နိုင်ရမှလဲဆိုတော့ဒါမေးကုန်ထုတ်ထားတာလည်းရှိတယ်။သူမေးတာလည်းမှန်တော့မှန်နေပြ။ဒါကြောင့်အာဆင်နယ်အသေးအနိမ့်ရောဒီနေ့ဈေးကွက်ထဲမှာဘာတွေလုပ်မယ်လက်ရှိဆိုဖာခေါ်ထားတဲ့၃ရောင်းနဲ့အာဆင်ဟာဘလို့မှမလိုတော့ဘူး။ top six တောင်မသေးကြဘူးဆိုတော့ဒီတစ်တပ်ပူကောင်းတဲ့ top 4 position မျိုးအဆင့်၄အတွင်းねချန်ပီယံလိဝင်ဝင်ကြိုးပြောင်းလဲလိုချင်နေဆိုရင်တော့အခုတစ်ခါပူကောင်းတဲ့ခေါ်ယူမှုမျိုးတွေလိုအပ်တယ်ဆိုတော့အာစနယ်အသိအနေနဲ့ bari လိုအပ်နေဘယ်ပိုင်းတွေကသူတို့လိုလဲဒီကြားထဲမှာ Aaron Ramsdale ကိုသူတို့ဘက်က push လုပ်နေတယ် August last ရဲ့နေ့မှာ Championship Club ကြီး EFA ကလူက e ိုရဲကလင်ဖလားပြိုင်ပွဲကစားဖို့ရှိတယ်အဲ့ဒီလိဖလားပြိုင်ပွဲမှာဒါ షఫీ యు ไนเต็ดကအောင်ရမ်စေးကိုတုံးလိုက်ရင်သူတို့ဘက်ကခေါ်ဖို့အစီအစီမရှိဘူးဆိုတော့ August လဆယ်ရက်နေ့အထိ deadline ပေးထားတယ်အောင်ရမ်စေးကိုရောင်းချရောင်းပါသူတို့ဘက်က25ဒသမ30ပေးထားတယ် షఫీ က40လောက်လိုချင်တယ်ဆိုတော့ Leicester ဘာအာစနီက షఫీ ရဲ့ကစားမကိုစိတ်ဝင်စားတယ်ဟာဆနာဝတ်ကိုလိုချင်တယ် Jane Pederson ကိုကာနာမူပြုလုပ်ထားတယ် Lotaro Martinez ကိုပြောင်းရွှေ့မှုကံလံမှုနှစ်ကြိမ်ပြုတ်လုထားတယ်ဆိုတော့타이တင်းကံလံမှုတွေလင်းဖြစ်နေတဲ့ကစားမားတွေတော့တော်တော်လေးတော့ရှိတယ်ဆိုတော့ဒါတော်တော်လေးတော့စိတ်ဝင်စားစရာတထင်းကောင်းပဲဒါပေမဲ့တကယ်တမ်းကျွန်တော်တို့မျောလင်းထားသလိုမျိုးရောအဲ့ဒီကစားမားတွေကိုရောက်လာနိုင်ချေရှိလားတကယ်လို့ Aaron Ramsdale ရောက်ရင်ရော Ban Leno ကိုသူတို့ဘက်ကထောက်ရောက်ဖို့စဉ်းစားထားတာလား Hartapla တွေထွက်သွားခဲ့တဲ့ right back မှာ Cedric Soares ရဲ့ အချင်းပါလို့เนတော့မဖြစ်ဘူးဒီတက်ပေါကောင်းတဲ့သူဖြစ်နိုင်တယ်ဒါမဲ့ तू ကချင်းပါကိုသုံးကျင်ပုံရတယ်ဒါလက်ရှိနေထားရဒါဖြစ်နိုင်ချေပေါဒါဘလို့မြင်လေဒါอาร์เซนอลဘလုံးอาร์เซนอลပိဋ္တတိนี่ရောအခုလုံးလုံးဆက်လင့်ကြည့်နေတဲ့ကစားမတွေနဲ့အချိန်นี้ဒီကစားမတွေကရောอาร์เซนอลအသင်းကိုတကယ်ကိုတော်ဖို့วินအောင်ဆွမ်းဆောင်ပေးနိုင်မလားဒါပိဋ္တတိဘလို့မြင်ကြလေကိုရဲ့အမြင်လေးတွေအဲ့ဒီထဲကဘသူရောက်နိုင်ကြည့်အရှိဆုံးလေဘသူရောက်လာနိုင်ပွဲရှိလေဆိုတဲ့အကြောင်းလေးတွေကို ကမ္ဘာမှာ match ပြပြကြပါကျွန်တော်တို့က UK match day ကနေ့နေ့စဉ်နောက်ဆုံးရအားကစားသတင် स स းတွေကိုတင်ဆက်ပေးနေတဲ့တော်ဆိတ်ဝင်စားကြည့်ရှုကြတဲ့ဘလုံးချီးပိပတ်တရားလုံးကိုအထူးပဲခြေစစ်တင်ပါနေကျွန်တော်တို့ UK match day အပြင်တစ်ဖက်ကလည်း Champion UK မှာ Facebook page ကိုလည်းအားပေးကြပါ YouTube channel လေးကိုလည်း subscribe လုပ်ပြီးအားပေးကြပါအောင်လို့ပြောနေတယ်ကျွန်တော်တို့ဒီနေ့ season ကိုဒီမှာပဲဆုံးသတ်ပြစေအားလုံးကိုခြေစစ်တင်ပါနေရေလိုဘုံအောင်ရမြီ